ကဲစဉ်းစားကြည့်ပါဦးပင်လယ်ရောက်ထဲမှာနှစ်ပေါင်း900လောက်နစ်မြုပ်နေခဲ့တဲ့ရှေးဟောင်းရုပ်တုတစ်ခုပေါ့ဘာမှမဖြစ်ခဲ့တယ်လို့ပြန်လည်ပြုပြင်နိုင်တယ်ဆိုတဲ့ဇက်လန်တစ်ပုတ်အွန်လိုင်းမှာတော်တော်လေးပြန့်နှံ့နေပါတယ်ဆိုတော့ဒီလိုအန်အိုစီယာကောင်းတဲ့ဇက်လန်ကတကယ်ပဲဟုတ်နိုင်မှာမလားဒီနေ့မှာတော့အဲ့ဒီဇက်လန်နောက်ွယ်မှာဘာတွေရှိနေလဲဆိုတာကိုကျွန်တော်တို့အတူတူအသေးစိတ်လေ့လာကြည့်ကြရအောင်ဇက်လန်ကိုလည်းအဆုံးသတ်ငယ်ကန်စားကြည့်ရအောင်ပြည့်စုံလဲလုံးဝမပြည့်စည်ဘူးတိတ်လာတာပဲတဲ့ဒါကတော့လူတိုင်းကအားသင့်စီခဲ့တဲ့ပြင်ဆင်မှုရဲ့နောက်ဆုံးရလာပေါ့ဒါပေမဲ့တကယ်ပဲဒီလောက်ထိချစ်နိုင်မှာမလားနည်းနည်းတော့ယုံရခလာအောင်ကောင်းမနေဘူးလားကဲဒါဆိုဒီဇက်လန်ကိုအသေးစိတ်ပြန်ပြီးစမ်းစစ်ကြည့်ကြရအောင်နှစ်ပေါင်း900လောက်တောင်တက်တန်းရှိပြီဖြစ်တဲ့ရုပ်ပွားလောက်တစ်ခုကိုပြန်ပြင်လာကတကယ်ပဲဒီလောက်လွယ်လွယ်ကူကူနဲ့ပြည့်စုံသွားနိုင်ကြလားဒါမှမဟုတ်ကျွန်တော်တို့မမြင်လိုက်တဲ့တစ်ခုခုများရှိနေအောင်မလားပထမဆုံးအပိုင်းအနေနဲ့ပေါ့နော်ဇလန်တွေကအကြောင်းတွေရှင်းတော့မညီတာလေးတွေကိုရင်ရှာကြည့်ကြမယ်တကယ်တော့လေဒီလောက်ပြည့်စုံတယ်လို့ထင်ရတဲ့ဇလန်မှာအဓိကကြားတဲ့မကိုက်ညွှန်းမှုကြီးတစ်ခုကဗီဒီယိုဖန်တီးတူတယ်ပြောတဲ့စကားတွေထဲမှာပဲရှိနေတာကိုတွေ့ရပါတယ်ဒီနေရာမှာပဲရှင်းအောင်မညီတာကိုစတွေ့ပါပြီသူတို့ရဲ့မှတ်တမ်းထဲမှာပဲနော်တစ်ဖက်မှာကျတော့ရုပ်ထုံမှာတိတာထင်ရှားတဲ့တိုက်ဆောင်မှုတွေရှိတယ်အစ်စ်တွေမှာလည်းဖိရကြောင်အကွဲကြောင်တွေရှိတယ်လို့ပြောထားတယ်ဒါပေမဲ့ခဏနေတော့ဘာဖြစ်သွားလဲရလကလုံးဝကိုပျက်စီးမှုမရှိပဲပြည့်စုံနေတယ်တဲ့ပြီးတော့တောက်ပနေတာကိုကြည်စမ်းဆိုပြီးတော့ပြောတယ်ဟုတ်ဒါကဘလို့မှရုပ်တည်မတန်တော့ဘူးလေတခုခုတော့လုံးဝကိုလွမ်းနေဟုတ်ပြီဒါကဒီဇလန်တစ်ခုလုံးရဲ့အဓိကမေးခွန်းထုတ်စရာအချက်ပဲတိတိတာတာကိုပျက်စီးနေတယ်လို့ကိုယ်တိုင်ပြောထားတဲ့အရာတစ်ခုကဘယ်လိုနည်းနဲ့လုံးဝကိုမပျက်စီးတဲ့အခြေအနေမျိုးကိုပြန်ရောက်သွားနိုင်မှာလဲဒီမေးခွန်းကလည်းကျွန်တော်တို့ကိုနောက်ထပ်တဲလွန်စားတွေစီကိုဆက်ပြီးလမ်းညွှန်ပေးနေပါတယ်နောက်တစ်ဆင့်အနေနဲ့ပို့ပြီးတော့ထူဆန်းတဲ့တဲလွန်စားတွေကိုလေ့လာကြည့်ကြရအောင်အဲ့ဒါကဘာလဲဆိုတော့မျက်စိနဲ့မြင်ရတဲ့အရာတွေမဟုတ်ဘူးနားနဲ့ကြားရတဲ့အရာတွေပါအဲ့ဒီဖြူပြင်းရေးလုပ်ငန်းစဉ်ကိုရှင်းပြတဲ့နေရာမှာသုံးထားတဲ့စကားလုံးတွေကလေရှေးအောင်ပစ္စည်းထိန်းသိမ်းရေးလောကနဲ့လာလာမဆိုင်တဲ့အသုံးလုံးတွေဖြစ်နေလို့ပါပဲပထမဆုံးတတိထားမိလိုက်တာကဘိုးအားဆိုတဲ့စကားလုံးပါရှေးဟောင်းရုပ်တုတစ်ခုကိုပြင်ဆင်နေတဲ့နေရာမှာဘိုးအားအကြောင်းဘာလို့ထည့်ပြောနေရတာလဲနားထောင်ကြည့်ရတာပစ်တက်ကတခွေခန်းတစ်ခုထည့်စက်မှုအင်ဂျင်နီယာအလုံးယုံတစ်ခုနဲ့ပို့တူမနေဘူးလားပြီးတော့ဒါလေးကိုလည်းကြည့်ပါဦး gas ကို450ဖြင့်ကြက်ထားခြင်းနဲ့ဒါကရှေးဟောင်းအမှုပညာပစ္စည်းတစ်ခုကိုဂရုတစိုက်ထိန်းသိမ်းနေတာလားကမှမဟုတ်ကားအင်ဂျင်အလုံးကိုပြင်နေတာလားဆိုတာတော့ခွဲမအောင်တော့ဘူးဒီလိုအသုံးနှုန်းတွေကဒီဇလန်ကိုပိုးပြီးတော့တန်တရားဖြစ်စီရကောင်းသွားစေပါတယ်ဆိုတော့ရှင်းရှင်းလင်းလင်းပြောရရင်ပေါ့လျှက်စစ်အင်ဂျင်နီယာတို့စက်မှုအင်ဂျင်နီယာတို့ထုံတဲ့ဘာသာစကားတွေကတကယ်သမိုင်းဝင်ပစ္စည်းထိန်းသိမ်းရေးလုပ်ငန်းစဉ်တွေဖြစ်တဲ့ဓာတုနည်းနဲ့ခိုင်ခန့်အောင်လုပ်တာတို့စားတဲ့ထုတ်တာတို့နဲ့ပါမကိုမပတ်သက်ပါဘူးဒီအထုံးလုံးတွေကတကယ်တော့ကြီးမားတဲ့သတိပေးချက်တစ်ခုလိုပါပဲကဲတတိယမြောက်သက်တွေကိုကြည့်ကြရအောင်ဇလန်ထဲကမကိုက်ညီမှုတွေထူးဆန်းတဲ့ထုံးလုံးတွေပြင်ဗီဒီယိုရဲ့စာသားမှတ်တောင်းမှာကိုကထူးထူးဆန်းဆန်းအမှားယွင်းတွေရှိနေလာကိုတွေ့ရအောင်ပါဒါကဒီဗီဒီယိုရဲ့စစ်မှန်မှုကိုပိုပြီးတော့မေးခွန်းထိုးစရာဖြစ်လာစေပါတယ်ဒီမှာကြည့်လိုက်ပါ hit ဆိုတဲ့စကားလုံးကိုအကြိမ်ကြိမ်ထပ်ခါရေးထားတာကိုတွေ့ရမယ်ဒါကကျွမ်းကျင်ပညာရှင်တရားရဲ့မှတ်တမ်းမှာတွေ့ရမယ့်ပုံစံမျိုးလုံးဝမဟုတ်ပါဘူးအလိုအလျောက်စာသားဖော်ပေးရဲ့စနစ်ကမှားသွားတာမျိုးဒါမှမဟုတ်တိဖြတ်မှုအရန်ညံ့ဖြစ်တာကိုပြနေတာပါတကယ်သမိုင်းဝင်ဖြစ်မှတ်တမ်းတစ်ခုကဒီလိုမျိုးဖြစ်နေမှာမဟုတ်ပါဘူးကဲဒါဆိုရင်တော့ကျွန်တော်တို့သူရှိခဲ့တဲ့တဲလွန်စားကြီးအလုံးကိုစူစီဒီနောက်ဆုံးကောက်ချက်တစ်ခုဆွဲကြည့်ကြရအောင်ဇလန်ထဲကရှင်းတော့မညီတာတွေထူးဆန်းတဲ့စကားလုံးတွေစာသားမှတ်တမ်းထဲကအမှားတွေဒီအချက်တွေအားလုံးကဘာကိုညွှန်ပြနေတာလဲအဖြေကတော့ဒါဟာဇလင်းဆန်ဆန်တင်ဆက်မှုတစ်ခုဖြစ်နိုင်တယ်ဆိုတာပါပဲဆိုလိုချင်တာကဒါဟာတမိုင်းကိုတိတိကျကျမှတ်တမ်းတင်ထားတာမျိုးထက်လူတွေပိုပြီးစိတ်လှုပ်ရှားအောင်ပိုပြီးဖြောပြမှုဖြစ်အောင်အချက်လက်တွေကိုပြောင်းလဲထားတာမျိုးဒါမှမဟုတ်အစက်ကလေးကဖန်တီးထားတဲ့မီဒီယာတစ်ခုဖြစ်နိုင်တယ်ဆိုတဲ့အဓိပ္ပာယ်ပါဒီအချင်းလေးကိုရောင်စုံမှန်ပြီလို့ဥပမာလေးနဲ့ရှင်းပြချင်ပါတယ်အဲ့ဒီရောင်စုံမှန်ပြီလို့ထပ်ပြီးကြည့်လိုက်တဲ့အခါမှာတော့အိုးအန်အောဆရာကောင်ပြည့်စုံတဲ့ဇလန်တစ်ပုတ်ကိုတွေ့ရမှာပေါ့ဒါပေမဲ့အဲ့ဒီမှန်ပြီလို့တော့ချုပ်ပြီးဝေဖန်ပန်းချတဲ့မျက်စိနဲ့ကြည့်လိုက်မယ်ဆိုရင်တော့ရှင်းတော့မြင်တာတွေအမှားရတဲ့နေနဲ့ပြည့်နေတဲ့ဇလန်တစ်ပုတ်ကိုပဲတွေ့ရတော့မှာပါဒါဆိုဒီဇလန်ကနေကျွန်တော်တို့ကသင်ခန်းစာတွေယူလို့ရမလဲအဓိက item အချက်၄ချက်ရှိပါတယ်ရှင်းတော့မညီညွတ်မှုတွေကအမြဲတမ်းသတိပေးခေါင်းလောင်းနိုင်နေပါပဲထုံထားတဲ့စကားလုံးတွေကနောက်ွယ်ကအကြောင်းအရာကိုဖော်ထုတ်ပေးနိုင်တယ်ထုတ်လုပ်မှုအရေးသွေးကလည်းစစ်မှန်မှုဟုတ်မဟုတ်ကိုညွှန်ပြနိုင်တယ်ပြီးတော့အရေးကြီးဆုံးကတော့နားထောင်လို့ကောင်းတဲ့ဇလန်တိုင်းဟာအမှန်တရားဖြစ်ချင်မှထင်မယ်ဆိုတာပါပြီးတော့နောက်ဆုံးအနေနဲ့မေးခွန်းတစ်ခုမေးချင်ပါတယ်နေ့စဉ်နဲ့အမျှကျွန်တော်တို့ကြည့်ရှုနေရတဲ့အကြောင်းအရာတွေဇလန်ဒီထဲမှာကျွန်တော်တို့ဟာဘယ်လိုရောင်စုံမှန်းပြီးလူမျိုးတွေတက်ပြီးကြည့်ရှုနေကြပါသလဲဒါကတော့တကယ်ကိုစဉ်းစားစရာပါပဲဒီနေ့အတွက်တော့ဒီလောက်ပါပဲ